kele au mien zine yastige say let it nagak ye bwa dwi la bu twa yi yue de ji ma lon la de ပြရှင်စရာနေ့ကလေးဖြစ်ပါစေကျွန်တော်တို့ဒီနေ့ဝပြုကူကွယ်ခြင်းခေါင်းစဉ်ကတော့သူဤတာဝန်ပေးခြင်းပဲဖြစ်ပါတယ်ကျွန်တော်ရှေ့ဆက်မသွားခင်မှာခဏလေးဥညို့ပြီးတော့ဆုတောင်းကြပါစို့အထက်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်ရဲ့ဖခင်သခင်ကျွန်တော်တို့ဒီဝပြုကူကွယ်သောအခါ၌ကရောရှင်ဤတန်ရှင်သောဝိညာဉ်တော်သည်ကျွန်တော်တို့အပေါ်ကြောက်ရွံ့ခြင်းအဖြစ်ဝိညာဉ်ခွန်အားရရှိစေနိုင်မိအကြောင်းမာစာပေးသနာတော်ပါ။တပါးရတော်သားတော်ယေရှုခရစ်၏နာမကိုအမြဲပြု၍ယုတ်တိလေးမြတ်စွာဘုရားဆုတောင်းပါ၏။ဆိုတော့ဒီနေ့ခေါင်းစဉ်ကတော့သူဤတာဝန်ပေးခြင်းဘာတာဝန်ပေးတာလဲ။ဘယ်သူကတာဝန်ပေးတာလဲ။အဓိကချက်ကိုကျွန်တော်တို့မဿဲအခန်းကြီး28အခန်းငယ်19မှာတွေ့ရှိရပါတယ်။သင်တို့သည်သွား၍လူမျိုးတကာတို့ကိုငါတပြည့်ဖြစ်စေလျက်ခမဲတော်သားတော်တန်ရှင်သောဝိညာဉ်တော်ဤနာမ၌ဗတ္တိဇံကိုပေးကြလောဆိုပြီးတော့ဖော်ပြထားပါတယ်1993ခုနှစ်မှာဆိုရင်ဒီစာရေးဆရာကဘလို့ရေးထားတယ်လဲဆိုတော့သူဟာအဲ့ဒီခုနှစ်မှာထွက်ခဲ့တဲ့ရှင်မသဲခရစ်ဝင်ကျမ်းကိုရိုက်ခဲ့တဲ့ဇက်ကာလေးကိုသူဟာကြည့်ပြီးရဲ့နောက်မှာဆိုရင်အဲ့ဒီဇက်ကာရဲ့နောက်ဆုံးပိုင်းလေးမှာယေရှုခရစ်ကသူရဲ့တပည့်တော်တွေကိုကြီးမားတဲ့တာဝန်ကိုသူပေးဆက်ခဲ့ပြီးတော့သူဟာဆိုရင်ကြောခိုင်းပြီးတော့ကောင်းကင်ကိုတက်သွားပွင့်ရတဲ့တောင်ပေါ်တောင်ကိုတက်သွားတဲ့အခါမှာကြောပေးပြီးတော့သူတက်သွားတယ်။ဒါပေမဲ့ဒီကြောပေးပြီးတော့ဒီတက်သွားတဲ့လမ်းမှာဆိုရင်ဖြင့်သူဟာဆိုရင်ဖြင့်သူရဲ့တပည့်တော်တွေကိုအနောက်ကိုသူလက်ကြည့်တယ်လက်ကြည့်ပြီးတော့သူဟာပြုံးပြီးတော့သူရဲ့တပည့်တော်တွေကိုငါနောက်သူလိုက်ပါဆိုပြီးတော့သူမင်းကြာခဲ့ပါတယ်ဆိုတော့ဒီရှုခွင်းရှုခင်းလေးဟာဆိုရင်ဖြင့်ဒီတရားဟောဆရာရဲ့စာရေးဆရာရဲ့စိတ်ကိုခံစားစေပြီးတော့မျက်ရည်ကြာရောက်ကြာလောက်တဲ့အထိသူဟာဆိုရင်ဖြင့်ယင်ထဲမှာသူခံစားရတယ်ဆိုတာကျွန်တော်တို့တွေ့ရှိရပါတယ်ဆိုတော့ယေရှုခရစ်ဟာဆိုရင်ဖြင့်ကောင်းကင်နဲ့မြေကြီးမှာရှိရဲ့ဒီအခွင့်အာဏာကိုသူရရှိပြီဆိုပြီးတော့သူကြေညာလိုက်တဲ့နောက်ပိုင်းမှာဆိုရင်เนาะမာသဲ28အခန်းငယ်18မှာဖော်ပြထားတယ်အဲ့လိုမျိုးသူရရှိပြီဒီအခွင့်အာဏာကသူဟာဖြစ်တယ်ဆိုတာကိုသူပြောပြီးရဲ့နောက်ပိုင်းမှာဆိုရင်ယေရှုခရစ်ဟာဆိုရင်ဖြစ်သူရဲ့တပည့်တော်တွေကိုခေါ်ပြီးတော့သူဘာပြောလဲဆိုတော့เนาะသင်တို့ဒီသွား၍เนาะတပည့်တော်တွေကိုเนาะဖြစ်စီပါဆိုပြီးတော့မတ်တဲ့အခန်းကြီး28အခန်းငယ်19မှာသူပြောခဲ့တယ်။အဲ့ဒီအရာမှာဆိုရင်သူဟာသူ့ရဲ့တပည့်တော်တွေကိုကြီးမားသောတာဝန်ပေးအပ်ခြင်း
တနည်းအားဖြင့်เนาะအင်္ဂလိပ် The Great Commission ကိုသူပေးခဲ့တာဖြစ်ပါတယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ထို့ကြောင့်တင်တို့သွား၍လူမျိုးတကာတို့ကိုငါတပြည်ဖြစ်စေလျက်လို့เนาะကျွန်တော်တို့အခန်းငယ်၁၉မှာကျွန်တော်တို့ဖတ်လိုက်တဲ့အခါမှာဆိုရင်เนาะဒီထို့ကြောင့်ကဘာကိုဆိုလိုတာလဲเนาะဒီထို့ကြောင့်ကဘာကိုဆိုလိုတာလဲဆိုတော့ဒီထို့ကြောင့်ဒီယေရှုခရစ်ကငါသည်ကောင်းကင်၌မြေကြီး၌ရှိသောတကူအာဏာအလုံးကိုရရှိပြီးဖြစ်တဲ့အတွေ့အကြောင်းထို့အတွေ့အကြောင်းเนาะတင်တို့သည်သွား၍လူမျိုးတကာတို့ကိုเนาะသွားပြီးတော့နှစ်ချင်းခံပြီးတော့เนาะတုံတင်ဆုံးမပြီးတော့တပည့်တော်ဖြစ်စေပါဆိုပြီးတော့เนาะကျွန်တော်တို့ကိုမိန့်ကြားခဲ့ပါတယ်တဲ့ဆိုတော့ဒီကြီးမားသောတာဝန်ပေးအပ်ခြင်းမှာဆိုရင်ကျွန်တော်တို့ကိုရှင်းလင်းစွာဖော်ပြပေးထားတယ်เนาะသွားပါနှစ်ချင်းပေးပါတုံတင်ပါတဲ့ဒီသုံးခုရဲ့အဓိကရည်ရွယ်ချက်ကတော့နောက်ဆုံးမှဆိုရင်ယေရှုခရစ်ရဲ့နောက်လိုက်တွေဖြစ်ဖို့ရန်အတွက်ဖြစ်ပါတယ်ယေရှုခရစ်ရဲ့နောက်လိုက်ဖြစ်ဖို့ရန်အတွက်ကျွန်တော်တို့တပည့်တော်ဆိုတာကเนาะနောက်လိုက်ဆိုတာကဘာလဲเนาะအင်္ဂလိပ်မှာဆိုရင်เนาะ make disciple ပေါ့เนาะတပည့်တော်ဖြစ်စေဆိုတော့ Greek ဘာသာစကားမှာဆိုရင်ဖြစ်disciple တပည့်တော်ဆိုရဲ့အဓိပ္ပာယ်ကကျောင်းသားเนาะဒီမဟုတ်ရင်လည်းပဲနောက်လိုက်ဆိုပြီးတော့ကျွန်တော်တို့ကိုဖော်ပြထားတယ်ဆိုတော့ကျောင်းသားနောက်လိုက်ဆိုပြီးတော့ဖော်ပြထားတဲ့အခါမှာဆိုရင်ဖြစ်ယေရှုခရစ်ရဲ့နောက်ကိုလိုက်တယ်ယေရှုခရစ်ရဲ့သာသနာလုပ်ငန်းတွေမှာပါဝင်တယ်ယေရှုခရစ်သင်ကြားခဲ့တာတွေကိုကျွန်တော်တို့သင်တယ်ယေရှုခရစ်မိန့်မာဂဲ့တဲ့ပညာတရားတွေကိုဆောင်လျှောက်ဖို့ဖြစ်ပါတယ်တဲ့အခန်းငယ်၁၉မှာဆိုရင်เนาะလူမျိုးတကာတို့ကိုကျွန်တော်တို့သွားရမှာဖြစ်တယ်အာဗြဟံနဲ့ဘုရားကပထမဦးဆုံးဗတ္တဉ္ဇဉ်ပြုထားတဲ့လူမျိုးတကာเนาะကိုသွားပါဆိုတဲ့အချင်းအရာအတိုင်းပဲဒီကြံ့ချက်မှာလည်းပဲလူမျိုးတကာတို့ကိုသွားဖို့ကျွန်တော်တို့ကိုတိုက်တွန်းထားပါတယ်ယေရှုခရစ်ဟာဆိုရင်ပြည့်ဘယ်သူကိုမဆိုယွင်းတော့ကဲတင်နိုင်တယ်ဆိုတာကိုကျွန်တော်သိရမှာဖြစ်တယ်။ဗျာဒိတ်ကျအခန်းကြီး5အခန်းငယ်90မှာဆိုရင်เนาะကျွန်တော်တို့ကိုဘယ်လိုဖော်ပြထားသလဲဆိုတော့လူမျိုးစုဘာသာစကားနိုင်ငံများ၌ရှိသောလူသားများကိုယေရှုသည်ယွင်းတော့နိုင်ကြောင်းကိုကောင်းကင်ဘုံ၌ရှိကောင်းကင်ဘုံရှိဝုပြုကိုကိုွယ်ခြင်းဤမင်ခွင်းများ၌မိမောင်းထိုးပြထားပါလေတဲ့ဆိုတော့ဒီဗျာဒိတ်ကျမ်းမှာဖျားသခင်ကိုเนาะဝုပြုကိုကိုွယ်တဲ့အခါမှာသူ့ရဲ့ရှေ့မောင်မှာလူမျိုးပေါင်းစုံရှိတယ်ဆိုတာဖော်ပြထားတယ်ထို့အတွက်ကြောင့်ယေရှုသည်ဘယ်သူကိုမဆိုเนาะကဲ့တင်ရွေးနှုတ်နိုင်တယ်ထို့အတွက်ကြောင့်မလို့လေကျွန်တော်တို့သည်စင်ရဲချမ်းသာမရွေးအိုသည်เนาะနှုတ်ပြိုသည်မရှိဘဲနဲ့ဘယ်လူမျိုးမဆိုဘယ်ဘာသာမဆိုကျွန်တော်တို့ဒီသွားရောက်ပြီးတော့ဒီတည်င်းစကားကိုဟောပြောရမှာဖြစ်ပါတယ်နော်တည်င်းစကားကိုဟောပြောတဲ့အခါမှာလည်းပဲကျွန်တော်ခမဲတော်တားတော်တန်ရှင်တော်ဝိညာဉ်တော်အားဖြင့်နော်ကျွန်တော်တို့နှစ်ချင်းပေးဗာဠိစံပေးရမှာဖြစ်ပါတယ်တဲ့ကျွန်တော်တို့သိရှိထားရမှာကခရစ်တော်ကိုယုံကြည်တဲ့ယုံကြည်သူတိုင်းသည်ဒီတာဝန်ဝတ်တရားရှိတယ်ဆိုတာကျွန်တော်တို့သိရှိနားလည်ရမှာဖြစ်တယ်။နှချင်းခံတဲ့နေ့မှာဒီယုံကြည်သူအသစ်သည်သက်ရှင်သောဝိညာဉ်တော်အားဖြင့်ကျွန်တော်တို့ဘိသိက်ခံခြင်းကိုကျွန်တော်တို့ခံရမှာဖြစ်ပါတယ်။အဲ့ဒီဘိသိက်ခံတဲ့နေ့မှာဆိုရင်ဖြင့်သက်ရှင်သောဝိညာဉ်တော်သည်သူတို့ကိုဝိညာဉ်စုကျေစုအသီးသီးနော်ပေးပြီးပြီးဆိုတာကိုလည်းကျွန်တော်တို့သိဖို့ဖြစ်တယ်။အဲ့ဒီဝိညာဉ်စုကျေစုတွေနဲ့အတူနော်အသင်းတော်မှာဖျားအတွက်ကျွန်တော်တို့ဒီသတင်းကောင်းကိုဟောပြောဖို့ကျွန်တော်တာဝန်ရှိပါတယ်ဆိုတာเนาะတို့သိရှိနားလည်ရမှာဖြစ်တယ်တရားဟောဆရာတွေအသင်းတော်မှာရှိတဲ့သာသနာပြုဆရာမတွေက
နဲ့တင်မဟုတ်ပဲနဲ့ကျွန်တော်အသင်းသူအသင်းသားယုံကြည်သူဘယ်သူမဆိုဖခင်ကကျွန်တော်တို့ကိုဆယ်လွတ်နေတယ်ကြီးမားသောတောင်းပန်ပေးနေတယ်ဆိုတာကိုနော်ကျွန်တော်တို့သိရှိရမှာဖြစ်ပါတယ်နောက်ဆုံးအနေနဲ့ယေရှုခရစ်ဟာဆိုရင်ဖြင့်ကျွန်တော်တို့ကိုဒီလိုမျိုးမိတ်ကြားခဲ့တဲ့အခါမှာဆိုရင်ဖြင့်သူသည်နော်ကျွန်တော်တို့နဲ့အဆုံးထိတိုင်အောင်ရှိမယ်ဆိုတာကိုလည်းပဲနော်သူဟာဂတိပေးထားခဲ့ပါတယ်ကျွန်တော်တို့ရဲ့နေ့စဉ်သာသနာခီးနေ့စဉ်အသက်တာကယ်တင်ခြင်းနဲ့ပတ်သက်ပြီးတော့စီမံကိန်းတွေမှာဆိုရင်ဖြင့်ဘုရားဟာကျွန်တော်တို့နဲ့အတူယေရှုခရစ်ဟာဆိုရင်ဖြင့်ကျွန်တော်တို့နဲ့အတူရှိတယ်ဆိုတာကိုကျွန်တော်အာမခံချက်ပေးထားပါတယ်ဒီအချင်းရကိုကျွန်တော်တို့ဘယ်မှာဘယ်လိုတွေ့နိုင်သလဲဆိုရင်ကျွန်တော်ရှင်မသည်ထဲမှာကျွန်တော်တွေ့ရပါတယ်ကျွန်တော်ရှင်မသည်အခန်းကြီး1နော်အခန်းငယ်23မှာဆိုရင်ဖြင့်နော်အီမာနွေလငါတို့နဲ့အတူရှိတော်ဖရားဆိုပြီးတော့နော်အစခြိထားပါတယ်အဆုံးမှာလည်းပဲယေရှုခရစ်ဟာဘလို့အဆုံးသက်ထားတယ်လဲဆိုတော့ I am with you till the very end ငါဒီသင်တို့နဲ့အတူအဆုံးထိုင်အောင်ရှိမယ်ဆိုပြီးတော့ကျွန်တော်တို့ကိုအာမခံချက်ပေးထားပါတယ်ထို့အတွက်ကြောင့်ကျွန်တော်တို့ညီကိုမောင်နှမအပေါင်းတို့ယေရှုခရစ်ဟာဆိုရင်ဖြင့်ကျွန်တော်တို့အားလုံးကိုကြည်မာသောတောင်းပန်တွေပေးထားပါတယ်ကျွန်တော်ရဲ့နေ့စဉ်အသက်တာမှာလှုပ်ရှားသွားလာယုံကံနေရပြီမဲ့လည်းပဲယေရှုခရစ်အတွက်ကျွန်တော်တို့အစီခံဖို့တသက်ခံဖို့မယုံကြည်သူတွေယေရှုခရစ်ကိုသိရှိနားလည်ဖို့ရန်အတွက်ကျွန်တော်တို့တာဝန်ရှိပါတယ်အဲ့လိုမျိုးသွားတဲ့အခါမှာဆိုရင်လည်းပဲတုံတင်ပါသွားပါနှစ်ချင်းမင်္ဂလာကိုပေးပါတပည့်တော်များကိုဖြစ်စေပါတယ်လိမျိုးသွားပြီးတော့ခရစ်ရှင်အတွက်အမှုတော်ဆောင်တဲ့အခါမှာဆိုရင်လည်းယေရှုခရစ်ဒီကျွန်တော်တို့နဲ့အမြဲတမ်းအတူရှိတယ်ဆိုတော့ဂရိစကားကိုလက်ဝဲမှာပိုက်ထားဖို့ဖြစ်ပါတယ်။သင်တို့အားလုံးအပေါ်ဘုရားသခင်ကျေးဝါစွာသောကောင်းခြင်းမင်္ဂလာချပေးပါစေ။ကျွန်တော်တို့ဒီနေ့ဆွတ်တောင်းပေးခြင်းနဲ့ကျောင်းသူကျောင်းသား၃ယောက်ရှိပါတယ်။သူတို့ကတော့လျန်ထွမ်းထန်းဆောမိုက်ကယ်ထွန်းMoses window ပဲဖြစ်ပါတယ်ကျွန်တော်တို့ခဏလေးဥညွတ်ပြီးတော့ဆုတောင်းကြပါစို့အထက်ကောင်းကင်ဘုံ၌ရှိတော်မူသောဖဖျားသခင်ကျွန်တော်တို့ကြားနိုင်ရသောဤဝုပြုကူကွယ်ခြင်းနှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့ဒီဝိညာဉ်ခွန်အားရရှိပါတယ်ကျွန်တော်တို့ جماعه တို့ဒီကရိုရှင်ဒုတိယအချိန်ကြွလာဖို့ဤကပ်ဖို့ရန်အတွက်သတင်းစကားအမြန်ကဘာပေါ်သို့ရောက်ရှိနိုင်ဖို့ရန်အတွက်ယုံကြည်သူသားသမီးတိုင်းနဲ့တာဝန်ရှိတဲ့အကြောင်းကိုရရှင်သည်ကြီးမားသောတာဝန်ကိုပေးအပ်ခဲ့သည့်အကြောင်းကျွန်တော်တို့သိရှိရပါတယ်ကျွန်တော်တို့ကိုကောင်းချီးပေးပါကိုရရှင်အတွက်အမှုတော်ဆောင်နိုင်ဖို့ရဲရင့်ခြင်းခွန်အားကိုလည်းပဲပေးသနာတော်ပါကိုရရှင်ဖာဗျာဆက်လက်ပြီးတော့ကျွန်တော်တို့ဒီကျောင်းသား၃ယောက်အတွက်ဆုတောင်းခြင်းပါတယ်လီယန်ထွန်းထန်းဆောမိုက်ကယ်ထွန်းမိုးဇက်စ်ဝင်းတို့အတွက်အထူးပဲဆုတောင်းပါတယ်ခရစ်ရှင်ဖာပြာဤကျောင်းသားတို့သည်ဤကျောင်းတော်ကြီး၌မရှိတော်ညာလည်းပဲသူတို့ရှိနေရာဒေသအရ၌ခရစ်ရှင်သည်သူတို့ကိုကာကွယ်ဆောင်မပေးသနာတော်ပါသူတို့ဤထွက်ခြင်းသူတို့ဤဝင်ခြင်းသူတို့ဤလောက်ကင်လေယာလုပ်ငန်းဆောင်တာစီးပွားအသီးအသီးတို့၌ခရစ်ရှင်သည်သူတို့ကိုကောင်းခြင်းမင်္ဂလာချပေးသနာခြင်းအဖြစ်အာမင်ခွင့်ကိုပေးသနာတော်ပါစီစဉ်များလုပ်ငန်းဆောင်တာများကိုကြံ့စီသောအခါ၌လည်းပဲကရိုရှင်ကိုအားကိုးတဲ့ကြောင်းသားများဖြစ်ဖို့ကရိုရှင်သူတို့ကိုမာစာပေးပါလူငယ်လူပြည့်များဖြစ်တဲ့အားလုံးကြီးစွာစုံစမ်းခြင်းအမျိုးမျိုးမှလည်းကရိုရှင်သူတို့ကိုကာကွယ်ပေးသနာတော်ပြီးသူတို့သည်စုံစမ်းခြင်းကိုအောင်နိုင်သောလူများဖြစ်ပြီးတကားလားဤကြောင်းတော်ကြီး၌ဤကြောင်းနှစ်ကိုအဆုံးထိတိုင်အောင်ပြီးဆုံးအောင်မြင်နိုင်ရသောအခွင့်ဖြစ်စေဖို့ကိုရှင်မာဇာပေးသနာတော်ပါသူတို့သည်လူရှိဖျားရှိ၌မျက်နာရပြီးတော့လူရှိဖျားရှိ၌အမိမဖြစ်စေဘဲခေါင်းဖြစ်စေဖို့ကိုရှင်သူတို့ကိုဆောင်းမလမ်းပြကောင်းကြီးပေးသနာတော်ပါဆုတောင်းတော်အခါ၌မိမိကညာဝရိယကိုအာကိုခြင်းမရှိဘဲနဲ့တပါးတော်သားတော်ယေရှုခရစ်နာမကိုအမိပြု၍ယုသိလေးမဆာပြည့်စုံတော်ပါ၏အာမင်